ทำไมหัวเจ้าหัวเจ้าพี่เด็ดจังหวะมึงนี่ฉุกท่าเฉลี่ยนิกสักท่าเฉลี่ยแขนราชการโดดท่าอ่ะพี่ว่ามีสมโนเพโต้ข้าว่ะเลยปีหนึ่งเมย์ยาสวามุกตัวใต้แขนราชการแขนรามยูเล่โดรีตักช็อกเซซิเคบีใหญ่ลิลิจ่าพี่โฮตมีอีกหมดตัวจีเหล็กแบบลองน้าโดดจวนลุงหมักไว้ใต้ท่าดูดีด้วยเลยอีกหมดเย็นကျမ်းမှာရှိပါရဲ့လားအဆိုပါဆုံးအထင်အကဲရတဲ့အနာဂတ်တွေအတွက်စူးစမ်းရင်တတိတရနဲ့သာစာရေးလိုက်ပါတယ်လုံခြုံပေးကင်းလို့ကျမ်းမှာပါစေကျွန်တော်ကတော့အမေတီးတဲ့အတိုင်းပဲအမေအိမ်နဲ့အလန်းကွာကအဝေးကြီးဝေးတဲ့တိုင်တမပြေမှာရုံးကန်လှုပ်ရှားစူးစမ်းရင်ကိုရီမန်းချဲအိမ်မက်တွေတောင်တကောင်ရဲ့အိမ်မက်လို့ဝတော်ဝါဖြစ်စန္ဒာနဲ့ဘဝထက်တူကြတဲ့ကိစ္စတွေရေမကြီးတော့ဘူးမိသားစုစာဝတ်နေရေးဆိုပြီးတစ်ခါတလေတွေးပြီးတော့ယူချစ်တယောက်လို့ကြောင်သွားတယ်တကောင်ညရဲ့အိမ်မက်တွေထဲချဆုံးသူရဲ့ကောင်ရဲဘော်တွေကကျွန်တော်ကိုလာမလုံးကြုံတဲ့လက်ပြနဲ့ကျွန်တော်အသက်မရှင်ခြင်းဘူးဒီနောက်ထားထဲဒါကြောင့်ပါပဲဘလောက်ပြိုလဲခြင်းတပစေတန်ပါရောက်ဆောင်ထားဒီလာနဲ့ရေလာတွေလို့ပဲအိမ်ကိုပတ်ဆက်မပို့နိုင်သေးဘူးရေလာတွေလို့ပဲဖေးစေးကူဖို့ပတ်ဆက်မပို့နိုင်သေးဘူးရေလာတွေလို့ပဲဒီမှာလေးချူရှင်ဖို့ပတ်ဆက်မပို့နိုင်သေးဘူးရေလာတွေလို့ပဲအိမ်စိတ်တော့ပြားမှမပို့နိုင်သေးဘူးမိသားစုတောင်းမချေပွန်ပေမဲ့ကျွန်တော်ချစ်တဲ့တသားစရာကျွန်တော်တို့နိုင်ငံငယ်လေးတွတ်တော်တာဝန်ချေပွန်စေခဲ့လို့ဖေးနဲ့မိကိုချေစုပါပဲထောက်ပို့ခွင့်ရလို့ရဲ့ဘော်တွေကိုလည်းလေးပြူပါ yeah တို့တို့တွေအသက်နဲ့ခန္ဓာတော်စတိရဲ့သေးတာတို့တွေနဲ့ရှင်လန့်ရင်ကျွန်တော်တို့ပေးရတာအသေးဖွဲလေးပါကဲပါလေအလုံးနဲ့တက်တည်ပြဖို့အတွက်အချိန်ကိုစင်းတော့မယ်မကြာခင်ရောင်းနေတာတနိုင်ငံလုံးမှာထိတ်လို့လင်းတော့မယ်ပြီးချက်ခုံးမယ် yeah